ရန်ကုန်မြို့ဝနဲ့မော်လမြိုင်နီးဖြစ်ပေါ်နေသည့်လေပြင်းတိုက်ခတ်ခြင်းမိုးကြီးခြင်းများဖြစ်ပေါ်ပြီးဆိုတဲ့တွင်တင်ဆက်ပေးကြပါမယ်။ရန်ကုန်မြို့ဝနဲ့မော်လမြိုင်နီးမုဒ္ဓမာပင်လယ်ခွေမှာဖြစ်ပေါ်နေတဲ့လေပြင်းတိုက်တာတွေဖြစ်ပေါ်နိုင်တယ်လို့မိုးလေဝသနဲ့စရဗီယာဦးစီးဌာနညွှန်ကြားမှုဦးလာထွန်းကသတိပေးပြောကြားထားပါတယ်။မော်ဓမာကွင်းနဲ့နီးစပ်နေတဲ့ရန်ကုန်တို
ကိုယ်တိုင်းအရာဤတိုင်းတနင်္သာရီတိုင်းစတဲ့မြို့ပေါ်ကျုံပေါ်ဒေသတွေလည်းသတိထားဖို့လိုတယ်လို့လည်းဆိုပါတယ်။ဒီပြားနေရှင်ဝန်အချိန်နေနဲ့ပတ်သက်လို့မိုးလေဝသနဲ့စတာဗီရာညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှုဦးလာထွန်းကအခုလိုပဲပြောပါတယ်။ဒီကနေ့ညနေပိုင်းလောက်မှာအဲ့ဒီလေဖျားနဲ့ရဝုံးဟာပင်လယ်ပြင်ကနေကုန်းပေါ်တက်လာနိုင်ပြီးလေပင်တိုက်ခတ်မှုတွေဖြစ်ပေါ်နိုင်ကြောင်းနဲ့ထိုင်းနိုင်ငံဘက်ကိုဆက်သွားနိုင်ခြင်းရှိတယ်လို့ဦးလာထွန်းကပြောပါတယ်။လေဖျားနဲ့ရဝုံးအချိန်ကြောင်းရန်ကုန်မော်လမြိုင်နဲ့မြို့ပေါ်ကျွန်းပေါ်ဒေသတွေမှာတဘောဘေးအနေနဲ့လေပင်တိုက်တာ၊မိုးကြီးတာ၊ရေကြီးရေလျှံတာတွေဖြစ်ပေါ်နိုင်တယ်လို့လည်းသိရပါတယ်။အော်ဒမန်ကွေနဲ့အနည်းဆုံးနေရာတစ်ခုဖြစ်တဲ့မွန်ပြည်နယ်မော်လမြိုင်မှာတော့ကယ်ဆယ်ရေးတွေဇက်တိုက်လေ့ကျင့်နေကြပြီးတဘောဝဘေးအတွက်24နာရီစလုံးဆက်သွယ်အကူအညီတောင်းခံနိုင်တယ်လို့မော်လမြိုင်မြို့ရှိဖိုဖိုဝင်းရေးဘော်ကယ်ဆယ်အဖွဲ့မှသိရပါတယ်ခင်ဗျာ။